မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့ channel မှာခွေးထောက်ရွက်နုနုလေးရတာနဲ့ခွေးထောက်ရွက်နဲ့ချက်သားနဲ့ချက်ရိုးနဲ့ပေါ့နော်ဟင်းချိုးချက်မယ်ဒီမှာဒါခွေးထောက်ရွက်အများကြီးတော့မရှိဘူးအပင်ကအခုမှအပင်ပါကလေးဆိုတော့နည်းနည်းခူးလို့ရတယ်ဆိုတော့ဗာပြစ်တာတစ်ခွက်စားလောက်တော့ရတယ်နော်ဆိုတော့ခွေးထောက်ရွက်နဲ့ချက်ရိုးနဲ့ဟင်းချိုးကိုချက်မယ်ကဲပထမဦးဆုံးလိုအပ်တာကဒီမှာချက်သားကိုကျတော့ drumstick ချက်ပေါင်သားကိုသုံးထားတယ်နောက်ပြီးလို့ရှိရင်ဒီမှာချက်သွန်အနီကိုပလှီထားတယ်ချက်သွန်ဖြူထူထားတယ်ခွေးထောက်ရွက်ကဲနော်ကဲသူတို့ကဒါပထမဦးဆုံးချက်သားကိုအရင်ဦးဆုံးအရသာရှိအောင်နေမယ်နော်အဲ့ဒီအချိန်မှာဒီမှာအိုးကိုကျတော့မိဖို့ပေါ်မှာပူအောင်တင်ထားမယ်ချက်သားကိုအရသာအဖြစ်ပထမဦးဆုံးစားထည့်မယ်နောက်ပြီးလို့ရှိရင်ဟွန်တက်ချီငါးမှုန့်ထည့်မယ်နောက်ပြီးလို့ရှိရင်ငါးငံပြရည်နည်းနည်းထည့်မယ်သူကဟင်းညိုဆိုပေမဲ့ကြဲကြဲကြီးချက်တဲ့ပုံစံမျိုးမဟုတ်ဘူးเนาะခပ်ပစ်ပစ်ကလေးမှာစားလို့ကောင်းတာဆိုတော့ခပ်ပစ်ပစ်ကလေးပဲချက်မယ်အခုဒါချက်သားကိုအရသာနဲ့အောင်နှိမ့်လိုက်တယ်ခွေးလောက်ရွက်ကတော့ကျမကအရွက်နည်းနည်းကြီးတာတွေကိုနည်းနည်းညှက်ထားပြီးတော့အရွက်နည်းနည်းနှုတ်ပြီးတော့သိတာလေးကိုကြတော့ဒီတိုင်းပဲရွက်လိုက်ထည့်ဖို့စဉ်းစားလုပ်ထားတယ်နော်ကဲအိုးပူလာပြီဆိုလို့ရှိရင်တော့ဒါဟင်းတို့ထွက်ဖို့အတွက်ကိုပထမဦးဆုံးချက်သားကိုအရင်ဦးဆုံးလုံးမယ်နော်ဒီတိုင်းပဲရေတွေဘုံမဆူတဲ့ထဲမှာချက်သားကိုပြစ်ထည့်လိုက်တဲ့အခါမှာရတဲ့အနက်အရသာနဲ့တေချာလုံးပြီးတော့မှပေါ့နော်ချက်တဲ့ဟင်းကျိုအရသာကမတူဘူးအဲ့တော့ချက်သားကိုအရင်ဦးဆုံးလုံးမယ်နှမရင်သူ့မှာလည်းအနက်ရှိတဲ့အခါမှာဒီတိုင်းပဲပြုတ်ရည်အနက်ကြီးဟိုဘယ်လိုလဲစားလို့မကောင်းဘူးရတာနဲ့အနံ့နဲ့ကွာတယ်အခုစီကိုကြတော့ကျမတို့လုံးလို့ကောင်းအောင်လို့အတွက်နော်စီကိုနည်းနည်းလေးထည့်မယ်နည်းနည်းပဲထည့်ရုံပါပဲပြီးပြီဆိုလို့ရှိရင်ချက်သွန်ဖြူတွေချက်သွန်နီတွေကိုလည်းဒီကရဲထည့်လိုက်ပြီးတော့နာလေးလုံးပေးမယ်ပြီးရင်သူ့ကိုရေမထည့်သေးဘူးနော်ဒီသူ့ရဲ့ချက်သားမှာရှိနေတဲ့အနံ့နဲ့ချက်သွန်မှာရှိနေတဲ့အနံ့နဲ့အကုန်လုံးကိုပျောက်သွားအောင်လို့သေချာလုံးပြီးတော့ချက်မယ်ရေမထည့်သေးပဲနဲ့အဖုံးအုပ်ထားမယ်နော်အဖုံးအုပ်ထားပြီးတော့အခုလိုမျိုးဖွင့်ကြည့်လိုက်တဲ့အခါမှာဒါချက်သားကအရောင်ပြောင်းသွားပြီသူ့ရည်သူထွက်သွားပြီဆိုတော့မှနော်ရေပြန်ခမ်းသွားပြီဆိုတော့မှရေကိုချက်သားမြုပ်တယ်ဆိုရုံနဲ့ထည့်မယ်ပြီးရင်ပွက်စုအောင်ပြန်ပြီးတော့တည်ထားကြရအောင်နော်ဒါလို့ဆိုရင်ဘာအနက်မှမရှိတော့ဘူးကဲအခုလိုမျိုးချက်သားကဒီမှာပွက်ဆူလာပြီးဆိုရင်ဒီအချိန်မှာအနက်အရသာကိုမြင်ကြည့်မယ်နော်ဒါအရင်အနက်မှုေးနေပြီအရသာလိုအပ်ရင်ပြင်မယ်မလိုဘူးဆိုလို့ရှိရင်တော့ခွေးထောက်ရက်တွေကိုထည့်လိုက်တော့မယ်ခွေးထောက်ရက်ကအရန်ခါတဲ့မျိုးလည်းရှိသလိုမျိုးတိတ်ပြီးတော့မခါတဲ့မျိုးလည်းရှိတယ်နော်ဒီကောင်ကကြတော့အရန်ကြီးကိုမခါဘူးဒါပေမဲ့ကျွန်မကြမတည့်ဘူးခွေးလောက်ရွက်ထည့်ပြီးပြီဆိုလို့ရှိရင်ဒါပတ်စုနေပြီဒါဖြစ်တဲ့အတွက်ကြောင့်မလို့ဒီဟင်းတို့တစ်ခွက်ကရပြီသူအကြာကြီးတည့်လို့ရှိရင်ဒီခွေးလောက်ရွက်ကပို့ပြီးတော့ခါအားလိမ့်မယ်တချို့ဆိုရင်တော့ဒီလိုမျိုးခွေးလောက်ရွက်ကိုချစ်ဆက်ဖြစ်အောင်လို့တမယာသည်ညှစ်ထည့်တယ်နောက်ပြီးတော့ငရုတ်သီးစိမ်ပလှီထည့်တဲ့အခါမှာအခါရဲ့အချင်းရဲ့အဆက်ကဲဆိုတဲ့အရာသာဖြစ်အောင်လုပ်ပြီးတော့စားကြတယ်ကျမကတော့ဒီအတိုင်းပဲပေါ့နော်သူ့ရဲ့ခက်စိတ်ဒီခါတက်တဲ့အရာသာလေးကိုပဲဒီတိုင်းပဲတောက်မယ်ဆိုတော့ဘာမှမထည့်တော့ဘူးတကယ်လို့အချင်းဆက်တင်နဲ့အပြောင်းလဲဖြစ်ချင်တယ်ဆိုရင်တမယာရေးညှက်လိုက်ပါငရုတ်သီးစိမ်ကိုပလှီပြီးတော့ထည့်လိုက်ပါဒီဘဝဆူတဲ့ဦးတဲ့ဒါဆိုလို့ရှိရင်ဒါခါရဲချင်တာရဲဆက်တာရဲရတာတစ်မျိုးရမယ်နော်အခုဆိုလို့ရှိရင်တော့ဒါအင်္ဂါတွေအတွက်ရန်ကုန်လွယ်ကူတဲ့မျက်စံနဲ့စသားကလည်းဒါကျွန်မ CP တက်ကိုပဲချက်လိုက်တာဖြစ်တဲ့အတွက်ကြောင့်မလို့နူးတာလည်းညံ့တယ်ဆွမ်းနာလိုမျိုးကျွန်မပြောသလိုပဲကောင်းကောင်းလေးလုံးပါဒါဆိုရင်ဘာအနံ့မှမရှိပဲနဲ့မှုေးတဲ့အနံ့ကိုရမယ်ခွေးတော့ရွက်နဲ့ချက်ရိုးနဲ့ဟင်းချိုးတစ်ခွက်ကိုရပြီပါနော်ကဲကျွန်မရဲ့ page လေးကိုကြိုက်တယ်ဆိုရင် like and share လုပ်ပေးပါအောင် subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နော် chaksu.com နဲ့ကိုလည်းဝင်ရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်တကယ်ချင်းနေအားလုံးပဲဒီပိတ်ရကလေးမှာအင်သားတွေအတွက်ရတာရှိတဲ့ဟင်းညိုလေးတစ်ခွက်ချက်ပြလိုက်ပြီနော်အားလုံးကိုကျေးဇူးတင်ပါတယ်